မင်္ဂလာပါခင်ဗျာကျွန်တော်နာမည်နိုင်လင်းထုံးပါကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင် Microsoft Word ထဲမှာစာမျက်နှာတွေကိုကျွန်တော်တို့အထောင်လိုက်အလဲလိုက်ကျွန်တော်တို့တစ်လှည့်စီပြန်ယူတဲ့နီလန်လေးကိုပြန်လည်ပြီးတော့မှသင်ပြပေးပါဆိုတဲ့အတွက်ဒီသင်ခန်းစာလေးမှာကျွန်တော်က Microsoft Word ထဲမှာစာမျက်နှာတွေကိုကျွန်တော်တို့အထောင်တစ်လှည့်အလဲတစ်လှည့်ကျွန်တော်တို့အပြန်အလှန်ယူတဲ့နီလန်လေးကိုကျွန်တော်ကဒီသင်ခန်းစာလေးမှာပြန်ပြီးတော့သင်ပြပေးသွားမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ Microsoft Word software လေးကျွန်တော်တို့ဖွင့်လိုက်ပါမယ်Microsoft Word software လေးဖွင့်ဖို့ရာအတွက်ကွန်ပျူတာရဲ့ screen desktop ပေါ်မှာအလွယ်တကူတင်ထားတာမရှိတဲ့အတွက် search bar ကနေပြီးတော့ MS Word ဆိုပြီးတော့ကျွန်တော်တို့ရိုက်ထည့်လိုက်ပါမယ်ရိုက်ထည့်လိုက်တာနဲ့ Word ဆိုတဲ့ software လေးကျွန်တော်တို့တွေ့ပြီဆိုတာနဲ့သူ့ပေါ်မှာကျွန်တော်တို့ click တစ်ချက်နှိပ်ပြီးတော့ software လေးကိုကျွန်တော်တို့ဖွင့်လိုက်ပါမယ်Microsoft Word ဆိုတဲ့ software လေးကိုဖွင့်လိုက်မယ်เนาะ software လေးပွင့်လာပြီဆိုတာနဲ့ကျွန်တော်တို့ blank document ဆိုတဲ့ထဲကိုကျွန်တော်တို့ဝင်ပေးရပါမယ်အခုပြပေးတဲ့ဒီ Microsoft Office version လေးကကျွန်တော်က2021 version လေးနဲ့ကျွန်တော်ကပြပေးတာဖြစ်တဲ့အတွက်အခုလိုမျိုးပုံစံလေးသူကမြင်တွေ့နေရတာเนาะ Microsoft Office 2016 2019ဆိုလဲကျွန်တော်တို့ဒီလိုပုံစံလေးပါပဲအခု software လေးပွင့်လာပြီဆိုတာနဲ့ကျွန်တော်တို့ blank document ဆိုတဲ့ထဲကိုကျွန်တော်တို့ဝင်ပေးပါမယ်Plan document ဆိုတဲ့ထဲကိုဝင်လိုက်တယ်เนาะ Plan document ဆိုတဲ့ထဲကိုဝင်လိုက်တဲ့အခါမှာ Microsoft Word ဆိုတဲ့ software လေးပွင့်လာပြီဆိုတာနဲ့ကျွန်တော်တို့ဒီမှာသူကစာမျက်နှာလေးတစ်ရွက်အနေနဲ့သူက default အနေနဲ့ကျွန်တော်တို့ပါပါတယ်အဲ့တော့နောက်ထပ်စာမျက်နှာလေးတွေအသစ်ထပ်ပြီးတော့ခေါ်ချင်တာဖြစ်တဲ့အတွက်အလွယ်တကူ keyboard ကနေပြီးတော့ control နဲ့ enter လေးနဲ့ကိုကျွန်တော်တို့နှိပ်ပေးလိုက်ပါမယ်control နဲ့ enter နဲ့ကျွန်တော်တို့တစ်ချက်နှိပ်လိုက်တယ်စာရွက်လေးအသစ်တစ်ရွက်ထပ်ပြီးတော့ရောက်လာပါတယ်ကျွန်တော်စာမျက်နှာကို9မျက်နှာလောက်ခေါ်ချင်တာဖြစ်တဲ့အတွက်control နဲ့ enter ကိုကျွန်တော်တို့5ချက်လောက်ကျွန်တော်တို့ခေါက်လိုက်ပါတယ်5ချက်လောက်ခေါက်လိုက်တာနဲ့စာမျက်နှာလေးကျွန်တော်တို့9ရွက်ထပ်ပြီးတော့မှတိုးသွားတာဖြစ်ပါတယ်အဲ့တော့ကိုယူထားတဲ့စာရွက်ကဘယ်နှရွက်ရှိသွားပြီဆိုတာလေးကိုကျွန်တော်တို့ဒီရဲ့အောက်ခြေဘယ်ဘက်အောက်ခြေနားလေးမှာကျွန်တော်တို့ကြည့်လို့ရမှာဖြစ်ပါတယ် Page 5 of 5ဆိုပြီးတော့ပြနေပါတယ်ဒါဆိုရင်ကျွန်တော်တို့စာမျက်နှာနံပါတ်5မျက်နှာကျွန်တော်တို့ခေါ်ထားတာဖြစ်ပါတယ်အဲ့တော့စာရွက်လေးတွေကျွန်တော်တို့9ရွက်ရပြီဆိုရင်ကျွန်တော်တို့မောက်ရဲ့ဘိန်းလုံးလေးနဲ့ကျွန်တော်တို့control လေးကိုလက်ကဖိမောက်ရဲ့ဘိန်းလုံးလေးနဲ့ကျွန်တော်တို့သေးလိုက်တဲ့အခါမှာဆိုရင်ကျွန်တော်တို့စာရွက်လေးတွေကအခုလိုမျိုးလေးတွေကျွန်တော်တို့ဘေးတိုင်လေးဝင်နေတာဖြစ်ပါတယ်ဒါကိုကျွန်တော်တို့ကဘေးတိုင်အနေထားနဲ့မလို့ချင်ဘူးအထက်အောက်အနေထားနဲ့ပြန်ပြီးတော့ပြောင်းလဲချင်ပါတယ်ဆိုရင်တော့ view တက်ထဲကိုကျွန်တော်တို့ဝင်ပေးပါမယ်ဒီထဲမှာကျွန်တော်တို့ပြင်ပေးရမှာဖြစ်ပါတယ် particle ဆိုတဲ့အထောင်လိုက်လေးကိုရွေးပေးလိုက်ပါဒါဆိုရင်စာရွက်လေးတွေကကျွန်တော်တို့အထောင်လိုက်လေးတွေဝင်သွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကစာရွက်တွေကိုအပေါ်ဆုံးမှာရှိတဲ့စာရွက်တွေကိုတော့ကျွန်တော်တို့အထောင်လိုက်အနေထားနဲ့ပဲထားခြင်းနဲ့ဒုတိယစာမျက်နှာမှာတော့ကျွန်တော်တို့အလဲလိုက်အနေထားနဲ့ပဲထားခြင်းပါတယ်ဆိုရင်တော့ကျွန်တော်တို့ပထမစာမျက်နှာမှာကျွန်တော်တို့ကာစာလေးချထားပါမယ်ဒီမှာကျွန်တော်ကတခုပြောစရာရှိတာကပထမစာမျက်နှာမှာကကျွန်တော်တို့အခုလက်ရှိပုံစံအနေထားအရာဘာစာမှမရေးရသေးပဲနဲ့ကျွန်တော်ကပြပေးထားတာပေါ့နော်တကယ်လို့များမိတ်ဆွေတို့လိုက်ပြီးတော့လေ့ကျင့်တဲ့အချိန်မှာစာတွေရေးပြီးသားရှိနေတယ်ဆိုရင်လည်းရတယ်အဲ့တော့ပထမစာမျက်နှာမှာကျွန်တော်တို့ရေးထားတဲ့စာတွေရဲ့နောက်ဆုံးလေးမှာကျွန်တော်တို့ကာစာလေးချပေးပါမယ်ကာစာချပြီးသွားပြီဆိုရင်တော့layoutဆိုတဲ့တက်ထဲကိုကျွန်တော်တို့ဝင်ပါမယ်layoutဆိုတဲ့တက်ထဲကနေပြီးမှကျွန်တော်တို့ဒီမှာ break ဆိုတာလေးရှိပါတယ် break ထဲကိုကျွန်တော်တို့ဝင်ပါမယ်break ထဲကနေပြီးတော့မှကျွန်တော်တို့ next page ဆိုတဲ့ထဲကိုကျွန်တော်တို့သွားမှာဖြစ်ပါတယ်အဲ့တော့ break ထဲကနေပြီးတော့ session break ထဲက next page ဆိုတာလေးကိုသွားလိုက်မယ် next page ဆိုတာလေးကိုသွားလိုက်တဲ့အချိန်မှာကျွန်တော်တို့ကာစာကပထမစာမျက်နှာမှာမဟုတ်တော့ဘဲနဲ့ဒုတိယစာရွက်ကိုသူက auto တန်းပြီးတော့မှရောက်သွားတာဖြစ်ပါတယ်အဲ့တော့ဒီလိုမျိုးလေးရောက်သွားပြီဆိုမှ layout တက်ထဲကနေပြီးတော့ orientation ဆိုတဲ့စာရွက်ကိုအထောင်လဲပြောင်းတဲ့နေရာလေးမှာlandscape ဆိုတာလေးကိုရွေးပေးရမှာဖြစ်ပါတယ် portrait ဆိုတာကစာရွက်ရဲ့အထောင်လိုက်ကိုပြောတယ် landscape ဆိုတာကအလှည့်လိုက်ကိုပြောတာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာ landscape ဆိုတာလေးကိုရွေးလိုက်ပါတယ်ရွေးလိုက်တာနဲ့ကျွန်တော်တို့ပထမစာရွက်ကအထောင်လိုက်ဖြစ်တဲ့ဒုတိယစာရွက်မှာကျွန်တော်တို့အလှည့်လိုက်အနေအထားကျွန်တော်တို့ဖြစ်သွားပြီဖြစ်ပါတယ်အဲ့တော့အလှည့်လိုက်ဖြစ်သွားတဲ့အချိန်မှာတတိယစာမျက်နှာမှာလည်းကျွန်တော်တို့အထောင်လိုက်အနေထားနဲ့ပြန်ပြီးတော့ထားခြင်းနဲ့ဆိုရင်တော့အစောနာကလိုပဲlayout တက်ထဲက break ထဲကနေပြီးတော့ session break ထဲက next page ဆိုတဲ့ထဲကိုဆက်သွားပါမယ်သွားလိုက်လို့ဆိုရင်တတိယစာမျက်နှာကို auto cursor လေးရောက်သွားပါလိမ့်မယ်ဒီလိုရောက်သွားပြီဆိုမှ orientation နဲ့ကနေ portrait ပြန်ပြီးတော့မှပြုလုပ်လိုက်လို့ရပါတယ်ဒါဆိုရင်အခုဒီမှာပထမကအထောင်လိုက်ဒုတိယကအလဲလိုက်တတိယကအထောင်လိုက်ကျွန်တော်တို့ဖြစ်သွားပါလိမ့်မယ်နောက်ထပ်ကျွန်တော်တို့ဆက်ပြီးတော့မှကျွန်တော်တို့သွားပါမယ်ဒီပုံစံတိုင်းလေးပဲကျွန်တော်တို့အထောင်တစ်လက်အလဲတစ်လက်စာမျက်နှာတွေကိုဆက်ပြီးတော့မှကျွန်တော်တို့ယူသွားလိုက်လို့ရပါတယ်
သူကယူလိုက်တဲ့အချိန်မှာတစ်ခါ session break လုပ်ပြီးသွားလိုက်တိုင်းမှာသူကစာရွက်လေးတွေအသစ်တရွက်အနေနဲ့ထပ်ပြီးတော့သူကတိုးသွားတာကိုတွေ့ရတယ်အဲ့တော့မလိုအပ်တဲ့အစောနာကကျွန်တော်တို့စာမျက်နှာက9မျက်နှာပဲခေါ်ခဲ့တယ်အခု9ရွက်ဖြစ်နေတယ်ပေါ့နော်အဲ့တော့အောက်ဆုံးလေးမှာသွားပြီးတော့ကျွန်တော်တို့မလိုချင်တဲ့စာရွက်လေးတွေကိုကျွန်တော်တို့ bus page လေးနဲ့ပြန်ပြီးတော့မှဖြတ်ချလိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့ဒီမှာ9ရွက်လေးပဲကျွန်တော်တို့ရောက်သွားပါပြီအဲ့တော့ဒီဟာလေးကိုလက်ဆက်ပြီးတော့လုပ်လိုက်မယ် break ထဲကနေပြီးတော့ session break နှိပ်ပေးကိုသွားမယ် orientation မှာ portrait လေးပြန်ပြီးတော့ထားလိုက်ပါမယ်ဒီအောက်မှာတရွက်တိုးသွားတယ်ကျွန်တော်တို့ bus page လေးနဲ့ပြန်ပြီးတော့ဖြတ်လိုက်ပါမယ်အခုဒါလေးကိုကျွန်တော်တို့ keyboard ကနေ control လေးကိုလက်ကဖိမောက်ရဲ့ဘိန်းလုံးလေးနဲ့ကျွန်တော်တို့သိကြည့်လိုက်ပါမယ်စာရွက်လေးကကျွန်တော်တို့အထောင်တစ်လက်အလဲတစ်လက်ကျွန်တော်တို့တစ်လက်စီဖြစ်သွားတာကိုကျွန်တော်တို့တွေ့ရပါလိမ့်မယ်ဒီကောင်လေးကိုကျွန်တော်တို့ဆောင်းနာလိုလေးပဲဘေးလိုက်တန်းလေးကျွန်တော်တို့ကြည့်ကျင်တယ်ဆိုရင်တော့ view ရဲကိုပြန်ဝင်ပါမယ်ဒီထဲမှာ slide to slide ဆိုတာလေးရှိတယ်ဒီကောင်လေးကိုရွေးပြီးတော့ကျွန်တော်တို့တစ်ချက်ကြည့်လိုက်တယ်ဆိုရင်စာရွက်လေးတွေကကျွန်တော်တို့အခုလိုမျိုးအတန်းလိုင်းလေးကျွန်တော်တို့ထွက်လာမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ Microsoft Word ထဲမှာစာရေးတဲ့အခါမှာစာမျက်နှာတွေကိုကျွန်တော်တို့အထောင်တစ်လက်အလဲတစ်လက်ထားပြီးတော့မှရေးချင်တဲ့အခါမှာအခုနီလန်လေးအတန်းလိုက်ပြီးတော့မှစာမျက်နှာလေးတွေကိုချိန်လို့ရပါတယ်ဒီသင်ခန်းစာလေးကအားလုံးအတွက်အရန်အကျိုးရှိလောက်မယ်လို့ထင်ပါတယ်ဒါကြောင့်ကျွန်တော်ကပြန်လည်ပြီးတော့မျှဝေပေးရခြင်းဖြစ်ပါတယ်ကိုကိုယ်တိုင်လက်တွေ့လိုက်ပြီးတော့လေ့ကျင့်ကြည့်ပေးပါကဲပြီးကိုကိုယ်တိုင်လိုက်ပြီးတော့လေ့ကျင့်ကြည့်တဲ့အခါမှာကျွန်တော်တို့မရတဲ့နေရာလေးတွေရှိတယ်နားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်တို့ပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အကယ်၍ကိုယ်တိုင်လေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ်စာရွက်လေးတွေကိုပြောင်းလဲတတ်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DON dance ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ